မှုရစီဝါပြဿနာကိုငြိမ်းချမ်းရမှထိတိယယောက်ဖြေရှင်းနိုင်မှာဖြစ်တယ်လို့ကချင်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာခတ်အောင်ကပြောကြားလိုက်ပါတယ်။ကချင်ပြည်နယ်အစိုးရဖွဲ့ရဲ့သတင်းစာရှင်းလင်းပွဲမှာသတင်းတောက်တဦးရဲ့မေးမြန်းမှုကိုပြန်လည်ဖြေကြားမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။တိုင်းကြီးကိုမြို့ဝင်းဆက်ကိုလိုက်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 ဆိုပြီးဟိုမနစ်တော့လာပြီးဒီကလာပြင်းတယ်မှာကာဒူကားနဲ့ကျွန်တော်မွေးစီမှာတော်တော်များများမြည်တယ်တော်တော်များများမြည်တဲ့အခါကျတော့ကျွန်တော်အဲ့ဒါလက်ဆက်အောင်မြည်တက်ခွင့်နေပုံမလိုက်ခိုင်းပါ Facebook လိုက်တဲ့အခါကျတော့ဘယ်ရောက်သွားလဲဆိုတော့ချမ်းမြောက်ရောက်တာချမ်းမြည်တဲ့မြို့ကပိုင်းချောင်းမြောက်တော့ရောက်ပြီးတော့ဘယ်နေတဲ့ဝင်သွားတယ်ဆိုတော့ပြည်သူစီရဲ့နေတဲ့အဲ့ဒီကတော့တိုင်းမမီဘူးဒီလိုဒါကခုနပြောလိုပေါ့ဒီကျွန်တော်နိုင်ငံရင်းဆိုင်ရေးရသေးတဲ့ဒီပြဿနာကြီးရင်းဆိုင်နေတဲ့ပြဿနာကြီးဖြေရှင်းတဲ့နေရာမှာဒါကြည့်အောင်လို့ရှိဘူးဒီနေ့တကယ်လို့ဒါကျွန်တော်တို့ဒီနေ့ကျွန်တော်နိုင်ငံကြီးရင်းဆိုင်ရရမယ်ဒီနေ့ကျွန်တော်ရင်းဆိုင်နေတဲ့ပြဿနာအကုန်လုံး90ရာခိုင်နှုန်းတိပါတော့ဒါဘယ်လိုလုပ်ပေါ့ဖြေရှင်းပြီးပါဖြေရှင်းတဲ့ဘာလို့ကျွန်တော်တို့ထူးခံတာကချင်ပြည်နယ်မှာဖားကန့်ကြောက်စိမ့်မော်ဒေသများအေယာဝတီမြေဖျားပိုင်းမှာရှိတဲ့ရွှေမော်ကြောက်မော်များမြမတရုတ်နေဆက်တလျှောက်ရှိတင်းမောင်ကိုမော်တွေမှာလူတိုင်းဒီပါမူရစ်စေဝါသုံးဆွဲမှုတွေရှိလာခဲ့ပြီးတက္ကသိုလ်ကျောင်းများထိပါပြန့်နှံ့ခဲ့ပါတယ်မူရစ်စေဝါရောင်းသူပေါများလာခြင်းမှာသုံးဆွဲသူများမှာမိမိသုံးစရိတ်လဲပတ်နိုင်ရေးအတွက်တစ်တိုင်းတစ်ပိုင်းရောင်းချမှုငွေကြေးတစ်ခုတည်းကိုသာရယူလိုမှုမူရစ်စေဝါရောင်းဝယ်တဲ့လုပ်ငန်းများနဲ့ဆက်ဆက်နေမှုမူရစ်စေဝါရောင်းချခြင်းဖြင့်လွယ်တကူငွေရလွယ်မှုတို့ကြောင့်ပဲဖြစ်ပါတယ်။ကချင်ပြည်နယ်မှာဖမ်းမိခဲ့တဲ့မူရစ်စင်းများအားဘိန်းဖြူမုံမှာအများဆုံးဖြစ်ပြီးစိတ်ကြွဆေးပြားနဲ့ဘိန်းမဲမှာဒုတိယအများဆုံးဖြစ်ပါတယ်။ကချင်ပြည်နယ်ရှိမြို့နယ်ကိုမြို့နယ်မှာဘိန်းဆိုင်ပြိုးမှုများရှိနေပြီးကံပိုက်တီဒေသ၊စတုံးဒေသ၊တနိုင်းဒေသ၊ဖားကန့်ဒေသ၊ပန်းဝါဒေသ၊ချီဖွေဒေသစံပရာဘွန်ဒေတာပမော်ခိုင်နဲ့ပူတာဟုတ်ခိုင်တို့မှာလည်းအများဆုံးစိုက်ပျိုးကြတာဖြစ်ပါတယ်